William Jason Smith demi itu, tama ia talo kobare tu nama ika Sonora Smart Dog lo kobare. Tuha pakemnya ne popo yang di tangki de Sorona Louis Smart Dog ha. Jika ku nupinya tak ketu ma, tak kere pinya tak tiaw nyutmi cebare. Soro tu ya tak dare ma, tuaro pakem garo setabono. Soro jenaro mikem, nyane shibiro pakem nyane. ဘာဖြစ်လို့မရှိတာလဲဆိုပြီးတော့သူ့ရဲ့စိတ်ထဲမှာပေါ်လာတယ်ဖခင်များနဲ့ကိုကျင်းပဖို့အတွက်စိတ်ထဲမှာဖခင်နိုးဆိုတဲ့ခါမှာဘာဖြစ်ဖြစ်ဆိုပြီးတော့သူကဒီလိုစဉ်းစားတာဖြစ်ပါတယ်သူ့ဖခင်မကိုလွင်မိမှာလေသူကဘာလုပ်တယ်လဲဆိုတော့ဖခင်များနဲ့ကျင်းပဖို့အတွက်အချင်းချင်းသူကြိုးစားတယ်ဒါပေမဲ့လည်းမအောင်မြင်ဘူးကျွန်တော်တို့ကိုငြိမ်ရွေးစင်ကလေးကနေဒီနေ့ဒီချိန်သေးလမ်းပြ
မကောင်းဘူးဆိုတော့စိတ်ထဲမှာမကျေနပ်ဘူးသူကအဲ့ဒါကြောင့်သူဟာဖားခင်ဝီလျာရဲ့မွေးနဲ့ဟာတကယ်တမ်းဆိုရင်ရှင်လငါးရင်းနဲ့မှာဖြစ်ပါတယ်ရှင်လငါးရင်းနဲ့ဆိုပေမဲ့ရှင်လစက်ကူရင်းနဲ့ကိုပြောင်းလဲပြီးတော့ဖားခင်များနဲ့ကိုလူများလက်ခံဖို့အတွက်ချုပ်ပန်းပြီးတော့အမေရိကန်ဝါရှင်တန်ဒီစီမှာအခြေစိုက်တဲ့အမျိုးသားအဝဲတေချုပ်လောက်သားများနဲ့ဖွဲ့စည်းပြီးတော့သူဟာ ဖားခင်များနဲ့ကိုဝါရှင်တန်မှာရှိတဲ့လူတွေအားလုံးကတော့သူ့ကိုဝေဖန်ပြီးတော့လှောင်ပြောင်တဲ့ခါမှာတဲ့ဒါပေမဲ့သူကဂေးမဆိုင်ဘူးဘာပေမဲ့မိခင်များနဲ့ကိုချင်းပါပြီးတော့ဖားခင်များနဲ့ကိုထားခဲ့လို့မရဘူးဆိုတော့နှလုံးသားနဲ့သူကဖားခင်များနဲ့မှာလူကိုစုဆွေးပြီးတော့1996ခုနှစ်မှာအမေရိကန်တမ္ပရဝစ်ဒရောဝစ်ဆန်ကာဆိုတဲ့သူကိုဖားခင်များနဲ့မှာဒီဝါရှင်တန်ပြည်နယ်စပိုကင်မြို့မှာ တနင်္ဂနွေလုံးအတိမပြုခုတည်းဆိုတော့ဆွေးနွေးပေမဲ့ဒီအမေရိကန်ကွန်ဂရက်လွှတ်တော်ကနေပေါ့နော်ဒီဟာကိုပေချတာဖြစ်ပါတယ်ပေချတဲ့ခါမှာသူကစိတ်မကောင်းစွာနဲ့သူကြိုးစားလာတယ်1996ခုနှစ်မှာအမေရိကန်တပ်ရလင်ဒန်ဘီဂျက်ဆန်ကဖားခင်များနဲ့အထိမတ်ကိုနှင်းစင်ဂျွန်လ3ရက်နေ့စနေနေ့မှာဖြစ်ပေမဲ့အထုတစ်ဖက်ယုံကြည်သူတွေကဆန်တဲ့နေ့ကိုပြောင်းပြီးတော့ ဖားခင်များနဲ့ကိုကျွန်လတတိယအပတ်တိုင်းပတ်တိုင်းကိုကျင်းပါတယ်ဆိုတာကျွန်တော်တို့ short to the point အနေနဲ့ဘာသာပြန်ရချင်းဖြစ်ပါတယ်ဆိုတော့ဖားခင်များနဲ့ကျင်းပမှုဟာအမေရိကန်နိုင်ငံသားမကပါဘူးအမေရိကန်မှာရှိတဲ့ပြည်နယ်တိုင်းပြည်နယ်တိုင်းတွေမှာကျင်းပသလိုဥရောပအာရှကမ္ဘာတဝန်းမှာရှိတဲ့ဖားခင်များနဲ့ကိုရှင်လတတိယအပတ်တိုင်းပတ်တိုင်းမှာကျင်းပပြီးတော့ဖားခင်တွေကိုဂုဏ်ပြုတာဖြစ်ပါတယ်
nak kepada apa? Senjata pun cipare, serok.